ကျမတို့ဘုံကြပါစားခင်ဗျာဒီကနေ့ဩဂတ်လ25ရက်အင်္ဂါနေ့မနေ့အတွက်နောက်ဆုံးရသတင်းတွေကိုကျွန်တော်ဆက်ဝေရနိုင်ကနေတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ရခိုင်ကမြို့နယ်ခုနှစ်မြို့နယ်နဲ့ချင်းပြည်နယ်ပလဲဝမြို့နယ်တွေမှာကုလားဇန်ပိုင်းကစပြီးအင်တာနက်2G စနစ်ကိုအစိုးရကပြန်လည်ဖွင့်လှစ်ပေးခဲ့ပေမဲ့မြန်နှုန်းမြင့်အင်တာနက် 4G စနစ်မရသေးတာကြောင့်ယောဂအချက်လက်တွေရနိုင်မှုအားနည်းနေတယ်လို့ဆိုပါတယ်။နောက်ပြီးကိုဗစ်-19ကရောဂါကာကွယ်ရေးအစည်းအဝေးချက်တွေနဲ့ကပ်ညီတဲ့ထပ်တန်းကြောင့်893ကျောင်းကိုပြန်ဖွင့်ပြီးဆိုတဲ့သတင်းနဲ့ နိုင်ငံတကာသတင်းတွေပတ်မှာတော့မက္ကဆီကိုပင်လယ်ကွေ့မှာနှစ်တရာ50အတွင်းမရှိဘူးတဲ့ဟာရီကိန်းမုန်တိုင်းနှလုံးစစ်ဝင်ရောက်တာမျိုးရှိလာတော့မယ်ဆိုတဲ့သတင်းနဲ့ကိုဗစ်အကျက်တဲကာလအတွင်းထိုင်းမှာကျင်းပတဲ့နာမကြာသူတွေရဲ့အလမဲ့ပြိုင်ပွဲသတင်းလဲပါဝင်မှာပဲဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ကမြို့နယ်ခုနှစ်မြို့နယ်နဲ့ချင်းပြည်နယ်ပလဲဝမြို့နယ်တွေမှာအခုလဇန်ပိုင
င်ဂျမားရေးဝန်ထမ်းတွေကိုယ်တိုင်အချိန်နဲ့တပြေးညီမတိနိုင်တဲ့အတွက်အခက်ခဲကြုံနေရတယ်လို့ဆိုပါတယ်ဖူအီနယ်ကအပြည့်စုံကိုဆက်ပြောပြမှာပါခင်ဗျာရခိုင်ပြည်နယ်ကမြို့နယ်ခုနှစ်မြို့နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်တွေမှာအခုလာဇန်ပိုင်းကစပြီးအင်တာနက် 2G စနစ်ကိုအစိုးရကပြန်လည်ဖွင့်လှစ်ပေးခဲ့ပေမယ့်မြန်နှုန်းမြင့်အင်တာနက် 4G စနစ်မရတာကြောင့်ကက်ရောဂါသတင်းအချက်အလက်တွေကိုဒေသခံတွေအပါအဝင်ကျန်းမာရေးဝန်ထမ်းတွေကိုယ်တိုင်အချိန်နဲ့တပြေးညီမသိနိုင်တဲ့အတွက်အခက်အခဲကြုံနေရတယ်လို့သိရပါဗျ။ COVID ကူးစက်ခံရသူ3ဦးထိရှိလာပြီးအင်တာနက် 2G စနစ်သာရရှိနေတဲ့ရခိုင်ပြည်နယ်မြောက်ဦးမြို့ကမြို့နယ်ကျန်းမာရေးဦးစီးမှုဒေါက်တာခင်မောင်တန်းကတော့သူ့ရဲ့အခက်အခဲကိုခုလိုပဲပြောပြပါဗျ။ဒီလိုလိုအားလည်းဟိုသာ awareness ကနေတယ်ဗျအခုဒီကျွန်တော်တို့တော်တော်လေးဟိုဟာလုံနေရတော့ positive လား negative ဆိုတာသိဖို့ဆိုတာကျွန်တော်တို့မှာတော့တော်တော်ခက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 ်လုံနေရတာပို့လိုက်တယ်တရက်တရက်ကိုဟိုဟာ50-60လောက်ပြီးရင်ကျွန်တော်တို့မှာပြန်သိရဖို့အတွက်ကတော်တော်စူးစမ်းပြီးတော့လုံနေရတာအဲ့တော့ဒီအစိုးရကြီးဥစ္စာကပိတ်ထားတဲ့ internet ဆိုတဲ့ဥစ္စာကြီးကိုဖွင့်ပေးတဲ့တော့ထင်တာပဲကျွန်တော်ကတော့ရခိုင်ပြည်နယ်မှာဩဂုတ်လ16ရက်နေ့ကစပြီး9ရက်အတွင်းကိုဗစ် -19 ပြည်ရင်းကူးစက်ခံရသူ82ဦးထိရှိလာပေမယ့်မြောက်ဦးရသေးတောင်ပုံနာကျွန်းကြောက်တော်မင်းပြမြေပုံဘူးတိတောင်မြို့နယ်တွေမှာတော့အရင်အင်တာနက်ဖြတ်တောက်ထားတဲ့အခြေအနေနဲ့ကွာခြားမှုမရှိဘူးလို့ဒေသခံတွေကျန်းမာရေးဝန်ထမ်းတွေလွတ်တော်ကိုယ်စားလှယ်တွေနဲ့အရက်ဖက်အဖွဲ့အစည်းတွေကပြောပါတယ်ဘူတီတောင်မြို့နယ်ကမြို့နယ်ကျန်းမာရေးဦးစီးမှုဒေါက်တာစောမင်းသိန်းကတော့အင်တာနက်အခက်အခဲကြောင့်ကက်ရောဂါနဲ့ပတ်သက်ပြီးပြည်သူတွေကိုသတိပေးဖို့ရက်ွက်ကြီးရွာအုပ်ချုပ်ရေးမှုတွေကရက်ရွာအတွင်းလှည့်လည်ပြီးနှိုးဆော်တာတွေရှိနေတယ်လို့ဆိုပါတယ်။ကိုယ်တိုင်ကတော့ဖုန်းဆက်မေးမြန်းတာ TV နဲ့ Radio ကသတင်းကြည့်ရှုနားထောင်တာတွေပဲလုပ်နေရတယ်လို့သူကပြောပါတယ်။ကျွန်တော်တို့အင်တာနက်မရတဲ့အတွက်ကျွန်တော်တို့မှာသတင်းအပေါ်မြေကြီးရွာတာမှာဆက်ကြည့်ကြတယ်ကျွန်မပါချိန်နဲ့တပြင်းရင်မပြရဘူးမကျွန်တော်တို့ကတော့ဟိုတခင်ခံပြီးတော့ကျွန်တော်တို့ပြန်မေးနေရပါတယ်ကျွန်တော်တို့ဒီမှာရုပ်မြင့်နိုင်ငံကြည့်ရတာပေါ့ဗျာဒီလိုဒီသတင်းတို့ဟာရဟိုဟာသတင်းတွေကြည့်ရတာပေါ့ဒါနဲ့မရတော့ကျွန်တော်တို့လည်းကျွန်တော်တို့ဌာနအနေနဲ့ဆက်ကြည့်နေနိုင်ပုံရတာပေါ့ဒီမှာတာဘူးတာရွာတာတို့လည်းဆက်ကြည့်ကြုံရတာဟုတ်ကဲ့ပါရခိုင်တိုင်းရင်းသားမြို့နယ်များအစည်းအရုံး IC ရဲ့နောက်ဆုံးရရှိထားတဲ့စီးရင်အရာဆိုရင်ရခိုင်ပြည်နယ်မြို့နယ်၁၁မြို့နယ်မှာစစ်ပေးရှောင်2သိန်းကျော်ရှိနေပါတယ်။အဲ့ဒီထဲက90ရာခိုင်နှုန်းလောက်ကတော့အခုအင်တာနက်သုံးလို့မရဖြစ်နေတဲ့နေရာတွေကဖြစ်တယ်လို့သိရပါတယ်။ TV ရေဒီယိုဆိုတာလူတိုင်းအိမ်တိုင်းမှာလက်လန်းမမီကြသလိုစစ်ပေးရှောင်စခန်းတွေမှာဆိုရင်ပို့ပြီးတော့အလန်းဝေပါတယ်။ဒါကြောင့်လူအများလက်ထဲမှာအမြဲရှိနေတဲ့ဖုန်းကနေသတင်းချက်လက်ရရှိမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမှာဖြစ်ပြီးမြန်နှုံးမြင့်အင်တာနက် 4G စနစ်ဖွင့်ပေးဖို့လိုအပ်တယ်လို့မြောက်ဦးမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးထွန်းသားစိန်ကပြောပါရယ်။ဒါ့အပြင်နှာခေါင်းဆီး mask တွေအပါအဝင်ကာကွယ်ရေးပစ္စည်းတွေလည်းထောက်ပံ့ပေးဖို့လိုအပ်နေတယ်လို့သူကဆိုပါရယ်။ TV နဲ့ Radio ကလွှင့်လာတော့ဟုတ်ပါတယ်။ဒါပေမဲ့သူကအချိန်နဲ့လွှင့်လာမှာ။ပြီးတော့လူတိုင်းလက်ထဲမှာလည်းပဲအဲဒီ Radio တို့ TV တို့ရှိဖို့ကတော်တော်လေးဖြစ်ပါ။အဲ့တော့အဲ့ဒီ online ကိုသာဖွင့်ပေးမယ်ဆိုလို့ရှိရင်ဒီ COVID-19 ကာကွယ်ရေးအတွက် COVID ရောက်နေလို့ပြန်ပါတယ်အခုကတော့ 2G အဆင့်လောက်ဖွင့်တော့ဒါပို့လို့တောင်မှမရပါဘူးမြမတက်မတော်နဲ့ AA တို့ကြားတိုက်ပွဲတွေဖြစ်ပွားမှုကြောင့်လုံခြုံရေးအကြောင်းပြချက်နဲ့အစိုးရကရခိုင်ပြည်နယ်ကမြို့နယ်၈ခုနဲ့ချင်းပြည်နယ်ပလောဝမြို့နယ်တွေမှာပြီးခဲ့တဲ့2019ခုနှစ်ဇွန်လ19ရက်နေ့ကစတင်ပြီးအင်တာနက်ဖြတ်တောက်ထားခဲ့တာပါအဲ့ဒီနောက်မောင်တော်မြို့မှာအင်တာနက်ပြန်လည်ဖွင့်လှစ်ပေးခဲ့ပြီးတဲ့နောက်အခုကြန့်ရှိတဲ့မြို့နယ်တွေမှာ2020ခုနှစ်ဩဂုတ်လ1ရက်နေ့ကစတင်ပြီးပြန်လည်ဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်
အဲ့ဒီလိုဖွင့်လှစ်ပေးရမှာအရင်က4G စနစ်အစားအင်တာနက်နှုန်းနည်းတဲ့2G စနစ်နဲ့ပြန်လည်ဖွင့်လှစ်ပေးကြတာလည်းဖြစ်ပါတယ်။ဩဂုတ်လ16ရက်နေ့ကနေဩဂုတ်လ21ရက်နေ့မနက်ပိုင်းအထိရခိုင်ပြည်နယ်မှာကိုဗစ်19ရောဂါပြည်တွင်းကူးစက်ခံရသူ86ဦးရှိနေပြီးစစ်တွေကဆက်ခွနဦးညာဦးက3ဦးနဲ့တန်တွဲက2ဦးဖြစ်ပါတယ်။အဲ့ဒီထဲမှာကျန်းမာရေးဝန်ထမ်း10ဦးပါဝင်နေပြီးတန်ကားတော်တွေ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
Nanga, Punlipo Jan Shire, Tatan Jang Ridega, Shia Kunasa, Dong Jango, Tam and Punlet Tabido, Tiavari, Tontoway at the Rim Pipo Muba. Covenani, Kayoga, Kagui, Sigan Jarune, Kaini, Tiny Bina, Nanga, Punle and Jan Shine, Tatan Jang Miadema, Shia Kunasa, Dong Jango, Tam and Punlet Light Below. Chega Bina Uzi Tana, Tudian Hunjai Mucho, Dora de Mawinga, Mizzima Rintanago, Josu Library. อ๋อเดี๋ยวจะเอาเสียจะเดี๋ยวนี้เวจะเราจะเรียนอะไรมาเนาะวันนี้อาเทิตย์วันอะไรที่เรียนได้วะเนาะแล้วไอ้มาสู้วันคนทั้งเดียวคนนั้นจะต้องยอมมาชี้เด็ดมาจะเราสิบีละคนทั้งเดียวนั่นจะกู้ชีวิตคนที่นี่กู้ชีวิตจะเราไอ้คนที่นี่กู้เรียมาคือสู้วันเช้าทั้งวันคนนั้นจะต้องยอมจะเราเพิ่มเงินไปได้ไหม ตอนนี้นู่นวันนี้ก็ต้องมาตัวเดียวตรงอ่ะเจ้ามาว่างานของเนี่ยสิเออคือเราถ้าไปดูอะไรเจ้ามาเช้าทางไงอ่ะคนนั้นจะต้องยอมจันทร์รู้คนนั้นเป็นปีบีบ้านเนาะแล้วทีนี้เวลาเราชอบปีบ้านเนาะตอนนี้เราได้ยินอะไรพี่เชื่อกันพี่เนี่ยถ้าเดินจ้องบ้างคนนั้นเขาเดียร์นั่งสักกูจ้างกูก็เป็นอะไรที่เที่ยงชั่วยี่สิบกันเช้าเช้าเสร็จเนี่ยการยืนชิมชิสิสิเคบีสุดแล้วเนี่ยสัตย์ยังการนี่สัตย์เต็มไปหมดเสร็จแล้วเที่ยงเขาเนี่ย ครึ่งเดือนที่ยังไม่งานของคนยังคนนั้นต้องจ้างกูเพื่อนคนเป็นใครล่ะพี่บาร์เอ้ยน้ามาแล้วคุณเชื่อคนนั้นต้องจ้างกูทำมันเพื่อนคนผู้ใดจะเจ้าสู้สู้บ้างชาวเราไงคนนั้นต้องจ้างกูเพื่อนเป็นใครล่ะพี่บาร์เอ้ยสุดแล้วเนี่ยสัตย์ยังไงก็สูเชียดิสแตนฟิสัตย์เพื่อนคนแค่เป็นไหมชาวจ้างเลยก็รู้สิ่งต่างๆเนี่ยมันการยินดีเลยด้วยเพื่อนคนยังไม่จ้างสิ่งนี้ได้ล่ะพี่บาร์เอ้ยรู้อีกอย่างวิสุเรียกว่าสู้พี่เนี่ยได้ใน
ကျွန်တော်တို့ဒီနေ့ပဲကျွန်တော်တို့ရေဝန်နေပြီးတော့ထွက်ဖို့ရှိပါတယ်နော်ကိုပိုင်းထိုင်တန်းကြောင်းများမှာဘောရဆောင်နေចောင်းတန်းចောင်းသူများထားရှိဖို့အတွက်သက်ဆိုင်ရာတိုင်းဒေသကြီးအစိုးရရဲ့ထောက်ခံအတည်ပြုချက်ရရှိမှသာပြည်ညာရေးဝန်ကြီးဌာနအနေဖြင့်ပြန်လည်ဖွင့်ခွင့်ပေးသွားမယ်လို့သိရှိရပါတယ်ပြန်လည်ဖွင့်ခွင့်ပြုလိုက်တဲ့အထက်မှာပြည်တွင်းကုန်စက်မှုနှုန်းမြန်မာနေတဲ့ရခိုင်ပ
ကျောင်းပိတ်ခဲ့တာပဲဖြစ်ပါတယ်။ကျောင်းဆင်မြို့နယ်ကကျောက်ထုတ်လို့ရေလုပ်ငန်းတွေကနေလွင့်လာတဲ့ကျောက်မုံတွေကြောင့်ဖြောက်စိတ်ပင်ကြေးရွာနဲ့မိုင်းပန်ကြေးရွာတွေပါဝင်ရွာငါးရွာကလေယာဉ်မြေတွေမှာတည်နေပျက်စီးတာတွေနဲ့အထွတ်နှုန်းကျဆင်းတာတွေဖြစ်နေပါတယ်။ဒီကိစ္စကိုတော့သက်ဆိုင်ရာဌာနအသေးသေးစီကိုတိုင်ကြားထားတယ်ဆိုပေမဲ့လည်းဒီနေ့အချိန်ထိလာရောက်စစ်ဆေးတာတွေလည်
Juane, my man Jiva Bami Juan Araga, they are Miramatina Piacida in a Tanuja Senari Pini de Ludia Vare. ကောက်ပဲသိနေသည်ဤကလုပ်တဲ့ခွန်ဤကနဲ့ရတမနဲ့ဆက်ငါသီကောက်ပဲသိနေသည်ဆန်ငါဆက်ခုနှစ်တင်းမှာရခွန်ဤကနဲ့ရတမနဲ့ဆက်ငါဒီကောက်ပဲသိနေသည်ဆန်ငါဆက်ခုနှစ်တင်းမှာရခွန်ဤကနဲ့ရတမနဲ့ဆက်ငါဒီကောက်ပဲသိနေသည်ဆန်ငါဆက်ခုနှစ်တင်းမှာရခွန်ဤကနဲ့ရတမနဲ့ဆက်ငါဒီကောက်ပဲသိနေသည်ဆန်ငါဆက်ခုနှစ်တင်းမှာရခွန်ဤကနဲ့ရတမနဲ့ဆက်ငါဒီကောက်ပဲသိန
ဒီနေ့တောင်ပြည်ကုန်းလုံးနင်းနာထိတိုက်နေပါလေအဲ့တော့ကျွန်တော်အနေနဲ့ပြောရရင်တော့ဥစ္စာတို့ကြောက်ခက်သက်တို့တားမြစ်ပေးတဲ့ရှင်ပါလေတက်လူကြီးများတည်ပေးတာပါ
Tell me, John Tina, if you see the hobby, my sister, you look at car, your jealousy, if I go to be out of him, she would be a valet. Tell me, John, the man, เจ้าหมอนี่จ่าเลยสว่าเราจะเอาลูกจ้านี่ล่ะเว้ยอะไรอ่ะเนาะคือว่าแล้วจะเอาลูกจ่าเราหลุดลาเราไม่เปลี่ยวเปล่าคือว่าจะเอาขนาดนั้นเนี่ยเว้ยคือลงเงินเราเนี่ยจ้าเราจะเอาลูกตีมาเปลี่ยวเจ้าหมอนี่จ่าตีนั่นเปลี่ยวสีละทวนโอ้ยอะไรเนี่ยปัตตาบีที่ถ้ากันเลยแต่งจ้ามือกูที่เนี่ยเฉยดีนี่นายสาวยังไม่เปล่าเป็นไรได้สิเนี่ยตัวเจ้าลูกที่ถ้ากันเลยก็สวยๆเปลี่ยวสีจ้าบาร์เลยอันนี้เราสวยๆเปลี่ยว
met the Dibokala Kozalerigo, May people, Lurelu, the Dibokala Kozaleriga, Piovari, Tamia, the name people move Akamia. Luru then, Lodo then, Luru Sana, Lotto Sana Chibuya, Luru Shigani, Padizue Mashiwe, Yeo Yeti met, the Dibokala Kozalangu, maybe Jabu Luredu, the Dibokala Wayo Shibame, Kozalangika, Piovare, Dibokala Wayo Shibame, Kozalang Upchide, Piuli Mune, Mesa Nane, Mane, Lodo Kulelang, Ulinde Suga, Utain Saint Sua Latene, and Adi Sua Latema, also Mianeruka, Polo Jipini Redwe, the Dibokala Kozale de Yaunine, Padizue Mashiwe, Viru Sanarigo, Lodo de Sang Bibido, Yeo. ကိုတင်ပြပေးတော့မှာဖြစ်တယ်လို့ပြောပါတယ်လူလူရဲ့အတန်เนาะလွတ်တော်အတန်လူလူဆန္ဒလွတ်တော်ဆန္ဒဖြစ်ဖို့ဆိုတာကကျွန်တော်တို့လူလူရှေ့ကနေမမမမရက်မဲ့တတိပလောပုဂ္ဂလကိုယ်စားလေးတိတ်ပြီးရောအရေးကြီးလို့ပဲပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့လွတ်တော်နှစ်ရက်ကိုကြည့်လိုက်မယ်။အဲနောက်ပြီးခဲ့တဲ့ဦးသိန်းစိန်ဆိုတာလွတ်တော်ရဲ့အန်အန်ဒီဆိုတာလွတ်တော်ရဲ့ကိ
ကျွန်တော်တို့တတိပုဂ္ဂလာတွေဝင်ရောက်လာခြင်းအပြင်ကျွန်တော်တို့ကလူလူအတန်တွေเนาะနောက်ကတော့ကျွန်တော်တို့ဆိုပြည်သူလူလူရဲ့ဆန္ဒတွေပြည်သူရဲ့ခုနရေးပေါ်ကိစ္စရဲ့တွေကိုကျွန်တော်တို့ကလွတ်တော်တွေကိုကယ်တီယူပြီးတော့မှရေးဝင်ဝင်ရှင်းရနေပြီးတော့မှเนาะလွတ်တော်တွေကိုတင်ပြဆွေးနွေးတော့မှဖြစ်ပါတယ်တောင်းဆိုတော့မှဖြစ်ပါတယ်ပုဂ္ဂရစီလမ်းစဉ်နဲ့တွားမယ်ဆိုရင်လူအများရဲ့
ตาคุณยิ่งเชื่อเชื่อเนี่ยมาตัวดิโมเครซีแดนซ์อยู่ตอนนี้สุดเลยดิลูกเนี่ยเชื่อเนี่ยเลยจมารู้กันตาคุณยิ่งเชื่อเชื่อเนี่ยมาตัวดิโมเครซีแดนซ์อยู่ตอนนี้สุดเลยดิลูกเนี่ยเชื่อเนี่ยเลยจมารู้กันตาคุณยิ่งเชื่อเชื่อเนี่ยมาตัวดิโมเครซีแดนซ์อยู่ตอนนี้สุดเลยดิลูกเนี่ยเชื่อเนี่ยเลยจมารู้กันตาคุณยิ่งเชื่อเชื่อเนี่ยมาตัวดิโมเครซีแดนซ์อยู่ตอนนี้สุดเลยดิลูกเนี่ยเชื่อเนี่ยเลยจมารู้กันต
ပြည်ရှင်ဘက်ကတောင်းဆိုပေမဲ့ပြည်ရှင်ဘက်ကတောင်းဆိုပေမဲ့ပြည်ရှင်ဘက်ရဲ့အတွက်တောင်းသူရေးဆောင်ရွက်မဲ့တတိပုဂ္ဂလကိုယ်စားလှယ်တွေကိုပဲမဲပေးမယ်လို့ပြည်ဦးလင်းမျိုးနဲ့ကျန်ကနိုင်ကျေးရွာနေထိုင်သူဦးစောဝင်းကပြောပါတယ်။မြေပါကြီးတို့ကအမီကသူတို့ကော်ပီစိုက်ပါခင်းဆိုပြီးချထားတယ်လို့ပြောတာ။ကော်ပီစီမံကိန်းပြတ်ပါပြီတဲ့။ကျွန်တော်တို့လုပ်ပေးပါမယ်ဆိုပြီးအမှ
ตะเปิงบ้องอ่ะซุ้งเนี่ยเตยเตยอาปาเรเนาะตะบี้บะเลียอาปาเรลีชูคอมเพลนเนี่ยบ่เลยที่จุ้งนี่กว่าเลี้ยงเนี่ยที่เราดองนี่มันกันนี่ไปต้ายนี่อโจปิ้วได้ตีนานนี่ไอ้ต้ายนี่อโจปิ้วได้ตีนานนี่โหที่ปาร์ตี้นี่ก็ตามมาโหทีนี้เฉยๆเล่มบ่ไปเล่มบ่ไปรอบ่ายรู้ว่าบ่าเส้นซะรอกูเล่ชื่อตะติบกละเตะตองนูละมาปาร์ตี้โหบ่ายรู้ว่าอ้าไปอ่ะรอ2019ခုနှစ်နိုဝင်ဘာလရှိရနေ့မှာကျင်းပပြုလုပ်မဲ့ပါတီဇွန်အထွေထွေရွေးကောက်ပွဲကြီးမှာမန်နေတိုင်းဒေသကြီးကနေလွတ်တော်သုံးခုအတွက်ကိုယ်စားလှယ်လောင်း950လေးစက်သုံးဦးပါဝင်ရှင်ပြိုင်မှာဖိပြီးတော့အဲ့ဒီတဲကတတိပုဂ္ဂလကိုယ်စားလှယ်နဲ့ဝင်ရောက်ရှင်ပြိုင်မှာကတော့စချအူရှိတယ်လို့သိရပါဗျ။ကျွန်တော်ထပ်မြက်ပါ။နိုင်ငံတကာသတင်းတွေပတ်မှာတော့လွန်ခဲ့တဲ့နှစ်ပေါင်း150ကမှတ်တ
American Pinlegui, Ganyurama, Hurricane Monanalon, Shame Pinbin at Taikalana Marelo, Muluata, Kamanduriga, Sony Rava, AFP Drink or Coca be disappear.
August la nasa tawya ka Haiti ne Dominican nangano go apu bai mou nai Laura taik khat khe ra jao. Lushi u te song khe bhi la mai yad rui dwi American pin le gui kanyu da ma Hurricane mou nai nalou Shane Pien Pien ne taik khat la nai nelu Muli wata khamandu ri ga so baare. Lungere ne paunti a ngha se ga matan rui saatin lo saong kre ga Mexico pin le gui ma ma chong sa phu Hurricane mou nai nalou si uin yao da pche de lu American media ri ma po piya tha baare. Apu bai mou nai ma ko ga ro le tai nong tan nai go khuna sa ngha mai. တရားနှစ်ဆယ်ကီလိုမီတာနှုန်းနဲ့ဟာရီကိန်းမုန်တိုင်းမှာကိုအားပြင်းလာခဲ့ပြီးတနင်္လာနေ့မှာလူဝီဇီယားနာပြည်နယ်ကိုတိုက်ခတ်ခဲ့ရမှာအနည်းဆုံးလူ၅ဦးသေဆုံးခဲ့ပြီးအင်္ဂါနေ့မှာဟာရီကိန်းမုန်တိုင်းဖြစ်ရောက်ရှိမယ်လို့ခန့်မှန်းထားပါတယ်။မုန်တိုင်းလော်ရာကြောင့်ဟေတီမှာမိုးကြီးပြီးအသက်အန္တရာယ်ဆုံးရရတဲ့ရေကြီးရေရှမ်းမှုတွေဖြစ်မယ်လို့အမေရိကန်အမျိုးသားဟာရီကိန်းစင်
ပြည်စီလူတွေလည်းတည်ကုန်းတွေလည်းပြည်စီတွေဆုံးရှုံးရတယ်ကျွန်တော်ဆိုအိမ်ထဲဝင်လို့မရဘူးပတ်စံတွေကလည်းအထက်မှာအရေးကြီးစာရွက်စာတမ်းတွေအားလုံးပြည်စီကုန်ပြီဖနက်နဲ့ဝယ်စားတွေကတကယ်ချင်းနဲ့မိတ်ဆွေတွေကပေးထားတာမုံတိုင်းလော်ရာကြောင့်ဒိုမီနီကန်မြို့တော်စန်တိုဒိုမင်ဂိုမှာလည်းလူ၃ဦးသေဆုံးခဲ့တာပါမုံတိုင်းကြောင့်လဲကြတဲ့တပ်ပင်တွေပြင်းပြတာနဲ့ရေစီးနဲ့မျောပါတာတွေကြ
တွေနဲ့ကြုံတွေ့ခဲ့ရပါတယ်ထိုင်းနိုင်ငံမှာတော့နာမကြားသူတွေအတွက်ရည်ရွယ်တဲ့အလမဲ့ပြိုင်ပွဲတစ်ခုရဲ့အကြိုပနာမရှင်ပြိုင်မှုတွေကိုပြုလုပ်ခဲ့ရမှာတော့အမျိုးသမီးအမျိုးသားလိန်ပြောင်းထားသူစတဲ့ပြိုင်ပွဲဝင်ပေါင်း43ယောက်ထိပါဝင်ခဲ့ကြပါတယ်။ကယောဂါကာလအတွင်းမတန်ဆန်းနေတဲ့အခက်ခဲတွေကိုပြသလိုက်တဲ့ထိုင်းနာမကြားအလမဲ့ပြိုင်ပွဲအကြောင်းကိုတော့ AFP သတင်းကိုကိုကပီတက်ဆက်ပေးပါမယ်ခင်ဗျကြည့်ရအောင်ပါအနေနဲ့မှာနာမကြားသူတွေအတွက်ရည်ရွယ်တဲ့အလှမဲ့ပြိုင်ပွဲတစ်ခုရဲ့အကျိုးပနာမရှင်ပြိုင်မှုတွေကိုပြုလုပ်ခဲ့ရမှာတော့အမျိုးသမီးအမျိုးသားလိန်ပြောင်းထားသူစတဲ့ပြိုင်ပွဲဝင်ပေါင်း43ယောက်အထိပါဝင်ခဲ့ကြပါတယ်။ဒီရှင်ပြိုင်မှုတွေကိုတော့ social distancing လို့ခေါ်တဲ့တိကျခက်ခွက်ခွာနေရတဲ့စည်းမျဉ်းတွေကိုနေရာတကျချထားပြီးလှုပ်ဆောင်ခဲ့တာပါ။လော်ဒေါနာပိုင်းပထမဆုံးကျင်းပတဲ့ဒီပြိုင်ပွဲကတော့ Miss Duff, Mr. Duff နဲ့Miss Queen Duff တို့ကိုရွေးချယ်သတ်မှတ်မှာဖြစ်သလိုတစ်ချိန်တည်းမှာပဲ COVID-19 ကပ်ရောဂါကာလအတွင်းမတန်ဆွမ်းသူတွေတွေ့ကြုံနေရတဲ့စိန်ခေါ်မှုတွေအခက်ခဲတွေကိုမီးမောင်းထိုးပြလျက်ရှိပါတယ်။ Miss Queen Duff Thailand 2020ရဲ့ပြိုင်ပွဲဝင်တစ်ဦးဖြစ်တဲ့အသက်22နှစ်အရွယ်နတ်တန်းချိုင်တာဖန်ကလည်းအခုလိုပြောသွားခဲ့ပါတယ်။ပြိုင်ပွဲမှာပါဝင်ရှင်ပြိုင်ခွင့်ရတာကျမတို့တော့အခွင့်အရေးကောင်းတစ်ခုပါ။အခြားအယုံထိခိုက်နေသူတွေလည်းအခြားလူတွေလိုမျိုးဒီလိုမျိုးတစ်ခုခုလုံနိုင်နေဆိုတဲ့ဥပမာတစ်ခုလည်းသတ်မှတ်ပေးရရောက်ပါတယ်။ကျမဆန္ဒကတော့လူဖွဲ့စည်းတစ်ခုလုံးအနေနဲ့နားမကြားတဲ့သူတွေအတွက်ပို့ပြီးလမ်းဖွင့်ပေးစေချင်တာပါပဲ။အနာဂတ်မှာတော့အကြအယုံထိခိုက်နေသူတွေလည်းပုံမှန်လူတွေနဲ့အတူပြိုင်ပွဲတစ်ခုခုအတူတူပြိုင်နိုင်မယ်ဆိုရင်တော့သိတ်ကောင်းပါလိမ့်မယ်။ဘာလို့လဲဆိုတော့အကြအယုံထိခိုက်နေသူတွေဟာသူတို့ကိုအတိလိုမျိုးသတ်မှတ်ခံတာမျိုးမခံရဘဲနဲ့တူညီတဲ့အခွင့်အရေးတွေရမှာမို့လို့ပါလို့Miss Duff Thailand 2020ပြိုင်ပွဲဝင်တူဖြစ်တဲ့အသက်23နှစ်အရွယ်တွန်ရာရက်ခီမန်နီချိုင်းကလည်းပြောသွားခဲ့ပါတယ်။ Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီး Mizzima TV ရဲ့အစီအစဉ်တွေကိုကြည့်ရှုကြပါအောင်လို့ပြောကြရင်းနဲ့သတင်းအပိတ်ကြတဲ့မိဘပြည်သူများအားလုံးကိုစိတ်နှဖျားစမ်းမရှင်လန်းနိုင်ကြပါစေခင်ဗျာ။ကျွန်တော်ကတော့ဆက်ဝေးရနိုင်ပါ။